မင်္ဂလာပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့ညီနောင်မဟာမိတ်သုံးဘွဲ့ကိုအကြက်ဖက်အဆူဖြစ်စစ်ကောင်စီကကျင်းညာညီနောင်မဟာမိတ်သုံးဘွဲ့ဖြစ်တဲ့မြမမျိုးသားမဟာမိတ်တပ်တော် MNDA ဘလောက်တရင်မျိုးသားလူမျိုးရေးတပ်တော် TNLA နဲ့အရက်ခတ်တပ်တော် ULA တို့ကိုစစ်ကောင်စီကအကြက်ဖက်အဆူဖြစ်ည၈နာရီတိုင်းမှာကျင်းညာထားပါတယ်2020မတ်လ23ရက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် LD ပါတီဆိုရက ULA အဖွဲ့ကိုအကြက်ဖက်အဖွဲ့အစည်းဖြစ်ကျင်းညာခဲ့ပြီးစစ်တပ်အာဏာသိမ်းပြီးနောက်2021ခုနှစ်မတ်လ17ရက်မှာ ULA ကိုအကြက်ဖက်အုပ်စုဖြစ်ကျင်းညာထားခြင်းမှပြန်လည်ရုပ်သိမ်းခဲ့ပါတယ်။ထို့နောက်စစ်ကောင်စီကယနေ့မှအေးအားအကြက်ဖက်အုပ်စုဖြစ်ပြန်လည်ကျင်းညာလိုက်ခြင်းဖြစ်ပါတယ်။ထို့အပြင် MNDA နဲ့ DNA တို့ကိုလည်းအကြက်ဖက်လုပ်ရများကျွလွန်တည်ဦးဆိုကအကြက်ဖက်အုပ်စုဖြစ်ကျင်းညာလိုက်ခြင်းပဲဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်အကြောင်းအရာကတော့2025ရွေးကောက်ပွဲအတွက်တကောင်စင်ကောင်မျိုးစစ်ကောင်စီကကြေညာမြန်မာစစ်ကောင်စီကနိုင်ငံတော်လူဦးရေနဲ့အိမ်အောင်စုတကောင်စင်ကိုအော်တိုဘာလမှာကောက်ယူမျိုးစစ်ကောင်စီမီဒီယာကစတေမာလာနှစ်ရက်နေမှာကြေညာပြီးနိုင်ငံရဲ့ဒေသအများပြားမှာတိုက်ပွဲတွေဖြစ်ပွားနေစဉ်2025ခုနှစ်မှာကျင်းပမယ့်ရွေးကောက်ပွဲအတွက်လမ်းခင်းလိုက်ပါတယ်အော်တိုဘာလတရနေ့ကနေ15ရက်နေ့တွင်ကောက်ခံတယ်တကောင်စင်အချက်အလက်များကို2025ခုနှစ်အတွက်တွေရေကောက်ပွဲအတွက်အသုံးပြုမည်စစ်ကောင်စီကောက်ဆောင်မင်းအွန်လိုင်းကစတင်မာလာတရနေ့မှာပြုလုပ်တဲ့အစည်းအဝေးတစ်ခုမှာပြောသည်ဟုစစ်ကောင်စီမီဒီယာကဖော်ပြပါတယ်တကောင်စင်ကိုမှန်ကန်တည်ဆိုင်မဲစင်ပြုစုရမှာတုံနိုင်ပြီးလွတ်လပ်မြောက်တဲ့ပါတီဆိုဒီမိုကရေစီအတွက်တွေရေကောက်ပွဲအောင်မြင်စွာကျင်းပရေးအတွက်အခြေခံလိုအပ်ချက်ဖြစ်တယ်လို့မင်းအွန်လိုင်းကစတင်မာလာတရနေ့ရုပ်သံမိတ်ကုံမှာတည်ကြားပြောပါတယ်စစ်ကောင်စီကဖျောက်ချခဲ့တဲ့အဓိကနိုင်ငံရေးပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ် LD ပါဝင်နိုင်ငံရေးပါတီတာဆင်ပေါင်းများစွာမှတ်ပုံမတင်ဘဲဖျက်သိမ်းခံရတာကြောင့်ယခုအဆိုပြုရွေးကောက်ပွဲကအတုရောင်သာဖြစ်သည်လို့ကြေကြေပြင်းပြင်းပဲချထားပြီးရလဒ်ကိုအနောက်နိုင်ငံတွေကလက်ခံနိုင်ပွဲတော့မရှိပါနိုဘယ်ဆုရှင် LD ကောက်ဆောင်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ပြည်သူအစိုးရကိုလွန်ခဲ့သော3နှစ်ကျော်ကတောင်ပြိုကမ်းပြိုနိုင်တဲ့ရွေးကောက်ပွဲမှာမဲမတန်မာမှုရှိသည်ဟုဆိုက2021ခုနှစ်ဖေဖော်ဝါရီလမှာစစ်ကောင်စီကဖျောက်ချပြီးနောက်နိုင်ငံလူ55တန်းကဖိအိုဖျက်ဖြစ်နေပါတယ်။ဒေါက်ဆန်းစုကြည်ပါဝင် LD ကောက်ဆောင်များပြားဖမ်းဆီးခံရပြီးထွက်ပြေးလွတ်မြောက်လာသူတွေကစစ်ကောင်စီရဲ့မဲဆင်းမတန်မာမှုဆွတ်ဆွဲချက်တွေအခြေမြစ်မရှိဘဲအာဏာသိမ်းရန်လိမ်လည်အကြောင်းပြချင်းသာဖြစ်ကြောင်းပြောပါတယ်။ထိုအနာသိမှုကြောင့်ကျဲပြန့်သောဆန္ဒပြပွဲတွေဖြစ်လာပြီးရက်ဆက်ကြမ်းကြုတ်စွာနှိမ်နင်းခံရကဆန္ဒပြပွဲတွေလည်းနက်နက်ကြိုက်တော်လန်ရေးဖြစ်ပြောင်းလဲစေပါတယ်။ထိုတော်လန်ရေးကအခြေချပြီးသားတိုင်းဒေသနဲ့ကြိုက်ဖွဲ့စည်းရေးနဲ့ပေါင်းကားဆယ်စုနှစ်များစွာတွင်စစ်တပ်အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်ပါတယ်။ရွေးကောက်ပွဲအတွက်မှတ်ပုံတင်ထားတဲ့ပါတီ28ခုကထိုပုံကံမှုကိုရှောင်ချသည်ဟုစစ်ကောင်စီကဆိုလိုက်လာပါပြောပါတယ်။ထို့သောစစ်ကောင်စီကနိုင်ငံကိုထိတိယယမထိန်ချုံနိုင်တော့ပဲနိုင်ငံလူရေ68ရာဂိုင်းတို့နေထိုင်တဲ့ပိုင်နဲ့86ရာဂိုင်းတို့ကိုဆုံးရှုံးသည်ဟုမြန်မာနိုင်ငံဆိုင်ရာဒုကြံပေးကောင်စီကမေလစင်ခန်းစာမှာဖော်ပြပါရယ်အင်အားချင်းနဲ့လာတဲ့တပ်တွေကိုပြန်လည်ဖြစ်တဲ့စစ်ကောင်စီကအတင်းအကျပ်စစ်သားစုစားရေးကျင်ညာပြီးတော့2024ခုနှစ်အစောပိုင်းမှာလူငယ်ထောက်မများစွာပြည်ပသို့ထွက်ပြေးကြပါရယ်အောက်ကလာမှာတရုတ်နိုင်ငံသားဝစ်ဂျီဝဲကစစ်ကောင်စီကောက်ဆောင်ပြောင်းလိုက်တဲ့တွေ့ဆုံစဉ်အလုံးပါဝင်သောရွေးကောက်ပွဲအတွက်တကောက်စီကောက်ရွယ်မြပညာကိုကြီးပေးမျိုးကလေးပြုသည့်စစ်ကောက်စီမီဒီယာကဖော်ပြပါရယ်နိုင်ငံတကာတိုက်ဝန်နဲ့အိန္ဒိယနိုင်ငံတွေကထိုရွေးကောက်ပွဲနဲ့တကောက်စင်းကိုရှုံချတဲ့ကြောင်းလွတ်တော်ကိုယ်စားလှယ်ဟောင်းနေတဲ့စစ်ကောက်စီစန့်ချင်းအင်အားစုတွေနဲ့ဖွဲ့စည်းထားတဲ့အစဉ်ပြိုင်မျိုးသားညီညွတ်ရေးအစိုးရ NUG ကပြောပါရယ်စစ်ကောက်စီရွေးကောက်ပွဲစရာကိုထောက်ခံကြမယ်ဆိုရင်ဒါဟာမြန်မာပြည်သူလူထုရဲ့စံနာကိုဖျောက်ဖျောက်ကြီးဆက်ကျင်တာဖြစ်တယ်လို့ NUG ကကွယ်ဝင်ကြီးဦးရင်မုံကဖြေကြားထားပါရယ်ရှင်ဟိုတစ်ခါမှတော့ကုန်သွယ်ရေးလမ်းကြောင်းပြတ်တော့ပြီးနမ်ဆန်မှာကုန်ပစ္စည်းပြတ်လက်လာ။ရှမ်းပြည်နယ်မြောက်ပိုင်းတွင်တစ်တုံညာနှင့်ကွန်စစ်စင်ရင်ဒုတိယလိုက်တိုက်ပွဲနှင့်လမ်းမကြီးကိုစစ်ကောင်စီဖျက်ဆီးထားမှုတို့ကြောင့်နမ်ဆန်မြို့မှာမန်လေးတို့ကုန်သွယ်ရေးလမ်းကြောင်းပြတ်တော့ကကုန်ပစ္စည်းပြတ်လက်လာကြောင်းမြို့ခံများထံကနေသိရပါဗျ။နမ်ဆန်မြို့ကုန်သွယ်တပ်ကဂေါ်ဘီတုတ်ပန်းပွင့်ခရမ်းချင်းတီတို့ကျဲဦးတို့ကြောင့်ကြောင်မဲကနေသွားတည်ရောက်လို့ရပါဗျ။ကောင်ကျောက်တော်များများကအောက်ပြည်ကနေလာတာများပါတယ်လမ်းကြောင်းကလည်းကုန်ကားကြီးဆိုအဆင်မပြေပါဘူးလမ်းရှိုးဘက်ဆိုလည်းကိုရီလိုသလောက်မရပါဘူးဒီပစ္စည်းရဲ့ကောင်ရင်တော့စိုင်ပိတ်ယုံပဲလို့ပြောထားပါတယ်လမ်းဘက်ဆက်သွယ်ရေးခက်ခဲနဲ့စစ်ကောင်စီဂိတ်တွေဖြတ်တန်းသွားလာမှအဆင်မပြေကြောင့်အယောင်းဝယ်ရပ်တန့်ရတဲ့စိုင်တွေလည်းရှိနေသေးတယ်လို့လကောင်ကဆိုပါတယ်တရင်နိုင်ရဲ့အတွက်ပစ္စည်းဝယ်တဲ့အချိန်မပြောနဲ့အိမ်မှာလိုအပ်တဲ့ပစ္စည်းလေးတွေတစ်မျိုးလုံးပတ်ရှာရင်တော့အဆုံမရပါဘူးစစ်ပြန်တိုက်ကလေးကလမ်းကြောင်းကကြက်သွားတာကိုတခါတလေဖြေသိမ်းရတာပေါ့အညာဒေသထက်ကိုရီတောင်ဘက်ကနည်းနည်းအဆင်ပြေနေသေးရဲ့လို့ဒေသခံမျိုးသားတအုပ်ကပြောပါတယ်
ရှမ်းပြည်နယ်မြောက်ပိုင်းနမ်ဆန်မြို့ကိုပလောင်မြို့သားလူမျိုးရေးတပ်မတော် TNL က2023ဒီဇင်ဘာလ15ရက်မှာအပိသက်သိမ်းပိုက်လိုက်ခြင်းပဲဖြစ်ပါတယ်။လက်ရှိမှာနမ်ဆန်မြို့အစစ်တပ်ကမကြာခဏပုံကျဲမှုတွေရှိနေပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့အသက်18နှစ်ကနေ35နှစ်ကြားအမျိုးသားများထိုင်းဘက်ကန်ကူခွင်ပိတနင်္သာရီတိုင်းကော့တောင်ဘက်ကနေထိုင်းနိုင်ငံတောင်ပိုင်းရှမ်းအောင်မြို့သို့တွားရောက်မဲ့အသက်18နှစ်ကနေ35နှစ်တွင်အမျိုးသားတွေကိုစစ်ကောင်စီလက်အခံနဲ့စစ်ကိတ်ကထွက်ခွာခွင့်ပေးလိုက်ကြောင်းဒေသခံတွေထံကနေသိရပါတယ်။ကော့တောင်ရှမ်းအောင်နယ်စပ်ကိတ်မှာ9ရက်သက်တမ်းရှိနေစစ်ဖြတ်ကျော်ဆောင်တွေကိုစစ်ကောင်စီကယနေ့မှစပြီးရဲအကန့်အသတ်မရှိပေးလိုက်ခြင်းဖြစ်ပါတယ်။ကော့တောင်ဒေသခံမျိုးသားတအုပ်က9ရက်ဆောင်ကတပ်တန်းတိုးမဲ့သူရောအစ်စ်လုတဲ့သူတွေရောမရတော့တာပါ။သူတို့သတ်မှတ်ထားတဲ့18နှစ်ကနေ35နှစ်သားအမျိုးသားတွေအမျိုးသမီးတွေကတော့ရသေးတယ်လို့ပြောပါတယ်။စစ်ကောင်စီကယာယီနယ်စပ်ဖြတ်ကျော်9ရက်စာအုပ်ကိုပိတ်လိုက်တော့လေကော့တောင်မှတ်ပုံတင်တဲ့14ရက်ယာယီဖြတ်တန်းခွင့်စာအုပ်တွေကိုပိတ်ထားခြင်းမရှိဘူးယနေ့မနက်ပိုင်းကနေတပ်တန်းတွားတိုးခဲ့တဲ့ကော့တောင်မြို့ကန်လုံငယ်မျိုးသားတအုပ်ကပြောပါရင်စစ်ကောင်စီကထိုသို့ပိတ်လိုက်တာကြောင့်9ရက်စာအုပ်တပ်တန်းပြည်ပြီးရန်နောင်းဘက်မှပြန်ဝင်မဲ့သူတွေပါဝင်မရဘဲအခက်အခဲဖြစ်နေကြောင်းသိရပါရင်ထွက်ပြီးပြန်ဝင်လို့မရလို့တချို့ဆက်လီနဲ့ပြန်ဝင်နေကြပါတယ်ပိတ်တယ်ဆိုတာကတော့အပြီးပိတ်တာတော့မဟုတ်လာဘူးထင်ပါတယ်တပတ်လောက်တော့ဖြစ်နိုင်တယ်လို့ဆက်လီသမားတအုပ်ကပြောပါရင်စစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးယခုကဲ့သို့ပိတ်လိုက်ခြင်းဖြစ်နိုင်ကြောင်းဒေသခံတွေကပြောဆိုကြပြီးထို့သို့ထွက်ခွင့်ပိတ်ပင်လိုက်တာကြောင့်ပိတ်မိနေသူတွေရာချီရှိပြီးဆက်လီနဲ့တရားမဝင်တွားရောက်နေသူတွေလည်းရှိကတောင်းလင်ဘတ်2500ဘတ်3000ထိပေးနေရသည်ဟုသိရပါတယ်။ရခိုင်ကခုနှစ်ဆောင်နဲ့တရားဝင်တွားရောက်ရမှာကော့တောင်ကံမှရနောင်းကံသို့ဝင်လာရင်ထိုင်းလဝကထံမှအပငွေထိုင်းဘတ်900ပါဝင်ဆက်လီကစာအုပ်ကစုစုပေါင်း950သာကုန်ကြကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရွှေချင်းမြို့ကုန်းမြင့်တရာစကန်းသိမ့်မှုလက်နက်ခဲနဲ့ရိတ်ခါများပြားရာပဲခူးတိုင်းရွှေချင်းမြို့နယ်ကုန်းမြင့်တရာရှေ့တန်းစကန်းတိုက်ခိုက်သိမ့်ပိုင်မှုတွေလက်နက်ကြီးလက်နက်ငယ်ခဲရံများစံအိတ်လေးရာကျော်နဲ့ရိတ်ခါများများရရှိခဲ့ပြီးစစ်ကောင်စီတပ်မှအရာရှိတို့အပအဝင်ငါးအခန့်တိုက်ဆောင်ကထိခိုက်ဒဏ်ရာရှိသူများပြားခဲ့ကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ကာကွယ်ဝင်ကြီးဌာနကယနေ့မှသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဩဂုတ်လ31ရက်နေ့နက်ပိုင်းမှာကုန်းမြင့်တာစစ်ကန်ကိုပူပါတပ်ဖွဲ့တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ပြီးနေ့လယ်7နာရီမှာစကန်တစ်ခုလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။မဆိုပါစကန်တိုင်းစစ်စင်ရေးကို NUG တောင်ပိုင်းစစ်ဒေသအမှတ်နှစ်စစ်ဒေသခွဲ PDF တပ်ရင်3932နှစ်စစ်ဒေသခွဲဒရုန်းအထူးတပ်ဖွဲ့1835 PDF Spring Warri စစ်ကြောင်းနဲ့ကင်းအမျိုးသားလူမျိုးရေးတပ်တော် KNLA တပ်ရင်ကိုပူပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ပြီးခဲ့သောမေလအတွင်းရွှေကျင်ကြောက်ကြီးလမ်းပေါ်ရှိဘောကဒါစစ်ကန်ကို KNLA နဲ့ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်စဉ်ထိုစကန်မှာစစ်သားတွေဆုတ်ခွာပြီးကုန်းမြစ်တာစစ်စခန်းမှာပြန်တက်ဆွဲထားခြင်းဖြစ်ကပူးပေါင်းတပ်တို့ထပ်မံသိမ်းပိုက်နိုင်လိုက်ခြင်းပဲဖြစ်ပါရဲ့ရှင်။နောက်ဆက်အားပေးကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြကြပါစေရှင်။